Tamalong bawa adwek. Chodin piensin mumya. Loga ludari mandamya. Kani nephan sura. Sini jara pshinu. Kigani adwek. Aloha, maniga piensin bida pshinu dilu. Nephan adwek sura hu. Kaniya chodin bido piensin jaya. Loga ludeha. Naga adwek sura. Ludai ludai. ထပ်သွင်းပြီးတော့စဉ်းစားကြမိသားစုထဲမှာလည်းပဲအေးတာသမီးရဲ့နာဂတ်လို့ဆိုပြီးတော့အနာဂတ်ကိုမျောလင်းချက်တွေထားပြီးတော့ကြွတင်ပြင်ဆင်ကြတာပဲအဲ့ဒီကြွတင်ပြင်ဆင်မှုလုပ်ခြင်းဟာလဲမင်္ဂလာနဲ့လုပ်ရတဲ့ခုပဲဖြစ်တယ်ဒီကနေ့အတွက် အစင်းနဲ့ဖြစ်နေပေမဲ့လို့ဒီကနေ့လောက်ရဟာနှဖြင်ကအတွက်ကျွတင်ပြင်ဆင်မှုတစ်ခုအနေနဲ့လုပ်တဲ့လုပ်ထိုက်ကြတာပဲဘဝဆိုတာဘယ်အရာမှတည်မြဲတာမဟုတ်သည့်အတွက်ကြောင့်မနေ့ကဖြစ်ပျက်ကိုသင်ခန်းစာယူပြီးမနေ့ကပြင်ဆင်ခဲ့တဲ့ဒီကနေ့မှာရင်ဆိုင်တွေ့နေကြရတာ၄ခု ပြုပြင်ပြီးတော့လက်ဖြင့်ကအနာဂတ်အတွက်ဆိုတာကိုကြိုတင်ပြင်ဆင်ကြတာဒါသဘာဝပဲပေါ့အနာဂတ်ဆိုတာမျောလင်းချက်နဲ့ပဲလုပ်ကြတာမျောလင်းချက်ကင်းမဲ့နေတဲ့ပုဂ္ဂိုလ်ဟာအနာဂတ်မရှိတယ်လို့ဖြစ်တတ်တယ်ပေါ့ဒါကြောင့်မို့ဘယ်အရာပဲဖြစ်ဖြစ်ကြိုတင်ပြင်ဆင်မှုဆိုတာလုပ်ထားကြရတယ် ဘဝခရီးရှောင်းလန်းကြတဲ့အခါမှာလည်းပဲကြီးယခုဘဝဘုန်းကြီးတို့တွေရခဲ့တယ်ဆိုတဲ့လူဘဝကိုရထားကြပြီရထားတဲ့လူဘဝမှာမိမိတို့ဘဝအကျိုးပေးနဲ့မိမိတို့ရဲ့လုံလဝီရိယကံကြံဝီရိယဆိုတာတွေနဲ့ဘဝခရီးကိုဖြတ်သန်းပြီးနေကြလို့ ဒီဘဝအခြေအနေတွေကိုအတော်အသင့်သိရှိနားလည်ပြီးသားဖြစ်ကြတယ်။ဒီဘဝအခြေအနေကိုလူတိုင်းဟာဘယ်အခြေအနေမျိုးနဲ့ငါနေထိုင်ရတယ်ဆိုတာလူတိုင်းလူတိုင်းဟာသိနိုင်ကြတယ်ပေါ့။အေးဒီဘဝဟာသာဝရလားလို့ဆိုသာဝရမဟုတ်ဘူး။လူတွေဟာ ဘဝဟာသာဝရပြောင်းလဲနေတဲ့အနေထားတစ်ခုပုံမှာနေကြတာဖြစ်လို့ဒီမြဲတဲ့အနေထားမရှိဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကဘဝဆိုတဲ့သင်္ခါရနဲ့ပတ်သက်ပြီးတော့အနေစာဝိပရိနာမဓမ္မအညထာဘာဝလို့ဘဝဆိုတာဒီမြဲနေတဲ့အရာမဟုတ်ဘူး ဝိပရိနာမဓမ္မအစဉ်ပြောင်းလဲနေတဲ့အရာသာဖြစ်တယ်။အညထာဘဝအခုဖြစ်နေတဲ့အခြေအနေကနောက်တစ်မျိုးတစ်ပုံပြောင်းပြီးတော့ဖြစ်ဦးမဲ့အခြေအနေပဲရှိတယ်။ဘဝအရေးကိုအမှန်အကန်တွေးတောဆင်ခြင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒီလိုပဲမြင်ရမှာပဲ။ဘဝဆိုတာအကြောင်းမဲ့ဖြစ်လာတာလားလို့ဆိုတော့မဟုတ်ဘူး။ ဘဝရဲ့အကြောင်းတွေကိုမြတ်စွာဘုရားသခင်ကိုရောမြတ်ကရှာပြထားတယ်။အနိကရှာပြတာကြတော့တဏှာပစ္စယဥပါဒါနာလူခြင်းမှုကိုအကြောင်းပြုပြီးတွေ့တာမှုဆိုတာဖြစ်လာတယ်။ဆွလမ်းမှုဆိုတာဖြစ်လာတယ်။ဥပါဒါနာပစ္စယဘောဆွလမ်းမှုကိုအကြောင်းပြုပြီးတော့ဘဝဆိုတာဖြစ်လာတယ်လို့ ပဋိစ္စသမုပ္ပါဒ်မှာဘဝရဲ့အကြောင်းတရားအနိကအားဖြင့်ဟောကြားထားတာဖြစ်တယ်။တွေ့တာရတယ်ဆိုတာလဲဘာကြောင့်တွေ့တာလာတာလဲလို့မေးမယ်ဆိုလို့ရှင်မိမိတို့ဘဝကိုပဋိစ္စသမုပ္ပါဒ်နဲ့ပုံဖော်ကြည့်
Aweza bisya tinkara. Aweza sura madira. Bago madira ronso. Aman libago madira. Aman liago madira. A genu biome soe. Lodena le melodena madira. Aweza. Madiri dreja. Mimi etimi usaje di melodena yo, lodena yo. လုတ်တဲ့နဲ့ထင်ပြီးတော့လုတ်တယ်အဲ့ဒါကိုအဝိဇ္ဇာပစ္စယသင်္ခါရအမှန်မသိခြင်းကြောင့်လုံးမိလို့ရကောင်းဆိုးနှမျိုးလုတ်တယ်လို့ကုသိုလ်လည်းလုတ်တယ်အကုသိုလ်လည်းလုတ်တယ်အဝိဇ္ဇာဆိုတဲ့ကိလေသာကိုအကြောင်းပြုပြီးတော့သင်္ခါရဆိုတဲ့ကံတရားတွေဟာမိမိတို့ရဲ့တဏ္ဍာမှာစုမိဆောင်မိဖြစ်လာတယ်ဒါတွေကအကြောင်းတရားတွေပဲ กิเลสตาเนี่ยกันเนี่ยป้องสัตว์ပြီးတော့ဘာကိုထုတ်လုပ်တုံးဆိုတော့ဘုန်းကြီးတို့တွေလူဘဝရလာတာမိခင်နဲ့ဝမ်းထဲမှာလူသားတွေရဲ့ပရိသေရိစိတ်ဆိုတဲ့ဝိညာဉ်ကိုစတင်ရရှိလာကြတယ်အဲ့ဒါကိုပဲပရိသတ်သောဥပ္ပမသင်္ခါရပစ္စယဝိညာဏလို့ခေါ်တာเนาะအဲ့တော့ကိုလူဘဝဘယ်လိုရောက်လာတယ်ဆိုတာ ဘာအကြောင်းနေကြောင်းရောက်လာတယ်ဆိုတာသိတဲ့သိတိုက်တပေါ့သိရမယ်အားလုံးသိတာတော့ဘာသိတော့စေငါအမေဝမ်းနဲ့ရောက်လာတယ်ဘာကြောင့်ရောက်လာတာတော့မသိဘူးအမေဝမ်းနဲ့ရောက်လာအမွေဝမ်းနဲ့ရောက်လာပြီးတော့ကိုလလည်းဆယ်လကြာတော့မွေးဖွားလာတယ်တော့မဟုတ်ခုနလရှစ်လနဲ့မွေးဖွားလာခဲ့တယ် ဝေးဖွာလာပြီးတော့လူဘဝရောက်လာတယ်လို့ဒါတော့တတိကြအဲ့ဒီတဲ့၄နှစ်တဲ့အကြောင်းကိုရက်စွာဖျားရှာပြတာတော့မင်းလူဘဝရောက်လာတာဟာအမှန်မသိတာကိုအကြောင်းပြုလုံးတင်တာမလုံးတင်တာကိုအကြောင်းပြုပြီးတော့မှန်းဆပြီးလုံရင်းကလုံးတင်တာနဲ့မလုံးတင်တာမလုံးတင်တာကိုလည်းလုံးလိုက်တယ်လုံးတင်တာကိုလည်းလုံးလိုက်တယ်လုံးတင်တာလုံးလိုက်လို့ ကုသိုလ်ကံအကျိုးပေးတဲ့အလှည့်ကျုံးလာတဲ့အခါမှာဝိညာဏလို့ဆိုတဲ့လူဘဝပရိသေရိတ်စိတ်ကလေးဖြစ်လာတယ်။ဒါအကြောင်းတရား။အဲ့ဒီပရိသေရိတ်စိတ်လေးဖြစ်ပေါ်လာဖို့ရအတွက်မိယတ္တိယအထောက်ကူဆိုတာရှိရတယ်။အဲ့ဒီမိယတ္တိယအထောက်ကူဆိုတာအမေနဲ့အဖေပဲ။ဒါနားလည်ဖို့ရအမှန်တမ်းလွယ်ပါတယ်။ တရက်စီလေးတစ်စီးကိုတရက်စီလေးကတရက်ပင်ပေါက်တယ်ဆိုတာလူတိုင်းသိတယ်။သူ့ဘာသူ့ပေါက်တာလားလို့မေးရင်မဟုတ်ဘူး။မြေရဲ့ရေရဲ့ဒီတစ်ခုရဲ့အကူအညီရမှပေါက်နိုင်တယ်။မြေနဲ့ရေနဲ့မြေနဲ့ရေနဲ့အပေါ်မှာအမိပြုတ်ပြီးတော့မှတရက်ပင်လေးကတရက်စီလေးကတရက်ပင်ပေါက်လာတာ။ထို့တူပဲ ဟိုကြီးတို့တွေဟာကံဆိုတဲ့မြေလွှာပေါ်မှာဝိညာဉ်ဆိုတဲ့မျိုးစေ့လေးဟာပေါက်လာအမိပြုတ်ရတယ်။အဲဒီကံဆိုတဲ့မြေလွှာကိုလည်းပဲမိဘနှစ်ပါးဆိုတဲ့အထောက်ကူရမှဖြစ်တယ်။ကံမန်ခိတံဝိညာဏံဘီဇံနဲ့တဏှာတဏီဟော။ကံဆိုတဲ့မြေလွှာပေါ်မှာ တဏှာဆိုတဲ့ရေအစေးပေါင်းစပ်ပေးလိုက်တဲ့အခါမှာပရိသေရိစိတ်ဆိုတဲ့မျိုးစေ့လေးတစ်ခုပေါက်ပွားပြီးတော့လာရလို့လူပွားမှာဖြစ်လာတယ်။ဟုတ်ပြီ။ဝိညာဏဆိုတဲ့မျိုးစေ့လေးကတဘာဝမျိုးစေ့လေးကိုကြည့်ဝိညာဏဆိုတဲ့မျိုးစေ့လေးကပေါက်လာတော့ဘာတွေပါလာတော့လို့တဘာဝမျိုးစေ့လေးကထွက်လာတဲ့အခါမှာ အမြင့်ကလေးရဲ့အညောင်ကလေးရဲ့ဒီနှစ်ခုထွက်လာတာပဲအခုဒီမှာလည်းပဲဝိညာဏဆိုတဲ့မျိုးစေ့လေးကနေပြီးတော့ဘာတွေပေါက်လာတော့ဆိုဝိညာဏပစ္စယာနာမရူပံလို့ဆိုရူပဆိုတဲ့အမြင့်ယုတ်တရားဆိုတဲ့အမြင့်နဲ့နံတရားလို့ဆိုတဲ့အညောင်ဟောမျိုးစေ့လေးကဒီနှစ်ခုပဲထွက်တာ တဘာဝမျိုးစေ့ကြည့်ရင်တဘာဝမျိုးစေ့ကအမြင့်ကလေးဆင်းလာတာတစ်ခုအပေါ်ကို
အညောင်ကလေးတက်တာကတခုဒီနှစ်ခုပဲသူ့လောက်တာအဲ့ဒါလိုပဲဝိညာဏဆိုတဲ့ပရိသေရေမျိုးစိတ်လေးကနေပြီးတော့ဝိညာဏပစ္စယနာမရူပံလို့ဆိုတဲ့အတိုင်းရုပ်ဆိုတဲ့အမြင့်ကလေးနဲ့နာမ်ဆိုတဲ့အညောင်ကလေးတက်လာခဲ့တာတပင်လေးနဲ့အမတမအနာသရံတူတယ်ကိုယ်ဘဝလေးကိုချိန် အဲ့ဒါကိုပရိသတ်သမုပ္ပါကပုံဖော်ပေးတာဝိညာဏပစ္စယနာမရူပံနာမရူပပစ္စယနော်တလာယတနာတလာယတနာဆိုတာခုနအညောင်ကလေးကနေပြီးတော့အကိုင်းခက်တွေထွက်ပြီးတော့ဖြာရှက်ပြီးတော့ထွက်လာတယ်လို့ပဲလူရဲ့ခန္ဓာကိုယ်ကနေပြီးတော့လည်းပဲပြင်မကအာယုန်တွေကိုဖမ်းယူနိုင်တဲ့ မျက်စိနာနာလျာကိုယ်စိတ်လို့ဆိုတဲ့အင်္ဂါရတ္တိထွက်ပေါ်ပြီးတော့လာတယ်။တိပင်ကသက်ကိုင်းလေးတွေထွက်လာသလိုပဲ။နာယုတ်နှစ်ခုကနေပြီးတော့ပင်စီကနေပြီးတော့ထွက်လာလိုက်တာတလာယတနာအာယတနာ၆ပါးသို့မဟုတ်လက်တံ၆ခုအကိုင်း၆မျိုးထွက်ပေါ်ပြီးတော့လာတယ်။ ရစီနာနာလျာကိုစိတ်ဆိုတာလေရှိသည့်အတွက်ကြောင့်ရစီရှိတော့ပြင်ပကအဆင်းအာယုန်နဲ့ဆက်သွဲတယ်နားရှိတော့အတန်နဲ့ဆက်သွဲလာတယ်နှာခေါင်းရှိတော့အနတ်နဲ့ဆက်သွဲလာတယ်လျာရှိတော့အရသာနဲ့ဆက်သွဲလာခန္ဓာကိုယ်ရှိတော့အထွေအာယုန်နဲ့ဆက်သွဲလာပြီးစိတ်ရှိသည့်အတွက်ကြောင့်ပြင်ပကကြံတွေးတည်တဲ့အာယုန်နဲ့ဆက်သွဲလာတယ်လို့ဆိုဟော အတွင်းနဲ့အပြင်ဆက်သွယ်မှုတွေရပြီးတော့ဘာတွေဖြစ်လာတော့အသိစိတ်တွေဖြစ်ပေါ်လာတယ်။အဲ့ဒီအသိစိတ်တွေနဲ့အာယုန်နဲ့ပြန်ပြီးတော့စုံစည်းဖို့ဆက်သွယ်ပေးနေတဲ့အရာကိုပဲဖတ်တာလို့ခေါ်တာတလာယတနာပစ္စယဖတ်တော့ဒါလူဘဝကိုပရိသတ်သမုပ္ပါဒ်နဲ့ပုံဖော်ကြည့် ရစီရှိလို့ပြမအာယုန်တွေတွေးရတယ်မြင်ရတယ်နားရှိလို့အတန်တွေကြားရတယ်နှာခေါင်းရှိလို့အနံ့ရတယ်လျှာရှိလို့အရသာတွေသိရတယ်ခန္ဓာကိုယ်ရှိလို့အထိတွေ့တွေနဲ့ထိတွေ့စိတ်ရှိသည့်အတွက်ကြောင့်ကြံတွေးသိเสียအာယုန်တွေနဲ့သိရတယ်ဆိုတော့အတွင်းနဲ့အပြင်ဆက်သွယ်ပွင့်လာတယ်လို့ဒီလိုပြောတာအဲ့ဒါကိုသနာယရဏပစ္စယဖတ်တော်လို့ရိသတ်သမုပ္ပါဒ်လို့ဟော ဟုတ်ပြီဆက်သွယ်မှုလားဆက်သွယ်လာပြီဆိုတဲ့အခါမှာဘာဖြစ်ဆက်သွယ်တာကိုအကြောင်းပြုပြီးတော့ဖတ်တာပစ္စယဝေဒနာအတိတွေအတွေ့အကြုံတွေခံစားမှုတွေဖြစ်ပေါ်လာဆက်သွယ်တာကိုအကြောင်းပြုပြီးတော့ခံစားမှုတွေလားခံစားမှုဆိုတာအာယုန်နဲ့စိတ်နဲ့စုံစည်းထားတဲ့စိတ်ရဲ့အခြေအနေတစ်ခုဖြစ်ပေါ်လာတာကိုဆိုလိုတယ် ကောင်းတယ်မကောင်းဘူးဆိုတော့စိတ်ရဲ့ခံစားမှုတွေလာတယ်ပေါ့စိတ်ရဲ့အတွေ့အကြုံတွေရလာတယ်ဒါကိုဖတ်တာပစ္စယဝေဒနာလို့ပြောတာအဲ့ဒီအတွေ့အကြုံတွေပေါ်မှာမူတည်ပြီးတော့ဘာလာတော့ဆိုကြိုက်တယ်မကြိုက်ဘူးဆိုတာလာတယ်ဝေဒနာပစ္စယတဏှာလို့ ကျိုက်စရာအာယုန်တွေနဲ့တွေ့လာတော့ကြိုက်တယ်တွေ့တာတယ်တတ်မဲ့တယ်ဆိုတာလားတွေ့တာတယ်ဆိုတာကိုလိုချင်တယ်ဆိုရက်လိုချင်တယ်ဆိုရက်တဏှာကိုအကြောင်းပြုပြီးတော့တဏှာပစ္စယဥပါဒနာဆွဲလန်းတယ်ဆိုတာပေါ်လာပြန်တယ်ဟောဘဝဆိုတာဒါပဲလေ ရိသတ်သမုပ္ပါဒ်နဲ့ပုံဖော်ကြည့်လိုက်တဲ့အခါမျက်စိကမြင်ပြီးအတွေ့အကြုံရတဲ့အခါမှာဖတ်တာပစ္စယဝေဒနာပစ္စယတဏှာဟောလို့လာတဏှာပစ္စယဥပါဒနာဆွဲလန်းလာတယ်ဆွဲလန်းလာတဲ့အခါကျတော့ဥပါဒနာပစ္စယဘဝရလို့မှုနဲ့အလုပ်တွေလုပ်လာပြန်တယ်ဘဝဆိုတာကမ္မဘဝကံတရားတွေကိုတိဆောက်လာပြန်တယ် တိဆောက်ထားတဲ့ကံတွေကြောင့်ခန္ဓာ၅ပါးရလာပြန်တယ်ဥပပတ္တိဘဝ။ဟော
ສະຫຼະຫມູ່ໂຈມຢູ່ປີ້ລະກໍາມະບົວດີແລ້ວຜິດແດ່ອຸປະປັດຕິບົວສອນຂັນນາດີແລ້ວຜິດລະດາພົງຍີໂຕດີໂຕຍີ້ຜິດປອນດີເຊອະໄຊນີຕະຄູເບດີບົວມາດີປົງຊັນແລະອະຄູລາແກ່ປີ້ເອີ້ລະດີປົງຊັນໂກບານແລະສົ່ງຕັດມາແລ້ວສໍລະດີລູບົວຊິຫນີທີ່ອັດແຈງບົວເປຊຍາສາຕິມວຍພ້ວຫຼາຫມູ່ສອນຫຍາ ຍາລະປີ້ຄູພ້ອງຍີໂຕດີສາຕິສໍແລະມວຍພ້ວຫມູ່ຢາຖາປີ້ປີ້ເອຍາຖາປີ້ແດ່ນອກມາບາລີລາຫນີດາໂຕບາລີລາອົ້ມມາໂຕສາຕິປິດເສຍາສະຣາສໍລະລາຫນີປີ້ມະລະນະສໍລະລາອົ້ມມາດີລູສຸລຸແດ່ເນາະເອີ້ລະມະລະນະປີ້ຕົວລຸຊິມະລະນະແຍ່ຮູ້ເບັດມາສາຕິປ້ານລາ အဲ့ဒီမရဏရဲ့နောက်မှာရှိတဲ့ဇာတိကိုပဲတမလွန်ဘဝလို့ပြောတာအခုဒီဘဝအတွက်လုံနေကြတယ်နေစင်တဲ့အမြတ်မနောကနဲ့ကြံတွေးလို့ဝစီကနဲ့ပြောဆိုပြီးကာယကံမြောက်လုံနေကြမနောကနဲ့ကြံတွေးတယ်ဆိုတဲ့နေရာမှာအကောင်းနဲ့ကြံတယ်အဆိုးနဲ့ကြံတယ် အစိုးကြံရင်အကုသိုလ်ကံနဲ့အကောင်းကြံရင်ကုသိုလ်မနောကံအဲ့ဒီကြံတွေးမှုကိုအခြေခံပြီးတော့ပြောဆိုလာတယ်ကြံတာကမကောင်းကြံလို့ရှိရင်အပြောကလည်းမကောင်းတာပဲပြောလှုပ်တာလည်းမကောင်းတာပဲလှုပ်ကြံတာကကောင်းတာဆိုလို့ရှိရင်ကြံတွေးမှုကအကောင်းဆိုလို့ရှိရင်ပြောတာလည်းအကောင်းလှုပ်တာလည်းအကောင်း အကောင်းနဲ့မကောင်းအကောင်းနဲ့အဆိုဒီနှမျိုးလုံနေကြတယ်ဒီဘဝမနောကံနေစိတ်ထဲကကြံတွေးကြတယ်ဝစီကံနေနှုတ်ကံနေထုတ်ပြောကြတယ်ကာယကံနေကိုရီးလဲအောင်လုံနေကြတယ်ဒီဘဝလုံနေခြင်းသိပြင်လင်အဝိဒီပရိစ္ဆေသဘောပတ်နဲ့ တပတ်ပြန်ကြောလိုက်တဲ့အခါကျတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတာလာနေပြန်တာပဲထပ်ပြီးတော့เนาะမသိဘူးအဝိဇ္ဇာတွေနဲ့လာနေတာသစ္စာလေးပါးကိုအမှန်မသိသေးသမျှကလပ်ပတ်လုံးအကောင်းကိုဆိုထင်ဦးမယ်အဆိုးကိုကောင်းထင်ဦးမယ်လုံနေကြဦးမှာပဲကုသိုလ်လည်းလုံးမှာပဲအကုသိုလ်လည်းလုံးမှာပဲဟောအဝိဇ္ဇာပစ္စယသင်္ခါရအဲ့တော့ အခုဘဝလုံနေတာတွေကြောင့်မရဏရဲ့နောက်ွယ်မှာဖြစ်ပေါ်လာမဲ့ဇာတိဆိုတာအဲ့ဒါတမလွန်ဘဝပဲအဲ့ဒီတမလွန်ဘဝအတွက်ကောင်းတဲ့သင်္ခါရဖြစ်မှကောင်းတဲ့ဘဝဆိုတာဖြစ်မယ်မကောင်းတဲ့သင်္ခါရတွေလုံးမိထားလို့ရှိရင်တော့မကောင်းတဲ့ဘဝရောက်လာမှာပဲဒီလိုဆိုတာပေါ့နော် အဲ့တော့ဘုန်းကြီးတို့တွေတန်လျာကနေမလွတ်သေးဘူးဆိုလို့ရှိရင်ဘာလို့ကမလဲတမလွန်ဘဝအတွက်ကျွတ်တင်ပြင်ဆင်မှုများလုပ်ထားရမယ်မလုပ်ဘူးဆိုလို့ရှိရင်တမလွန်ဘဝကိုမြင်ရလားဆိုမြင်ရဘူးဒီကနေ့တော့သိတယ်နေ့ဖြစ်ကဘာလဲဆိုတာဘာမှမသိနိုင်တယ်လို့ပဲတည်သည့်ချမ်းမဲ့ဆိုတဲ့တမလွန်ဘဝဟာဘာဖြစ်မဲ့ဆိုတာ တတဘာမဖြစ်သေးသမျှပုထုဇဉ်ဘဝစိတ်ချရတဲ့အနေထားမျိုးမရှိဘူးတမလွန်ဘဝဟာမျက်စိမှိတ်ပြီးတော့၆ကဘာကြီးတဲ့ခုံချရလိုက်တယ်လို့ပဲအောက်မှာဘာတွေရှိမှန်းလည်းမသိဘူးမှောင်မဲနေတဲ့၆ကဘာကြီးတဲကိုမျက်စိကလည်းမှိတ်ပြီးတော့ဘာတွေရှိမှန်းမသိတဲ့၆ကဘာကြီးတဲကိုခုံချလိုက်ရတယ်လို့ပဲတို့မဟုတ်တွန်းချတာကိုခံလိုက်ရတယ်လို့ပဲ တမလွန်ဘဝဆိုတာဘာမှလည်းမမြင်ရဘူးဘာမှလည်းမသိရဘူးဘာတွေနဲ့တွေ့ရမှမသိဘူးအဲ့ဒီ၆ကဘာကြီးထဲမှာကြားတွေချင်းသေးတွေဆိုတဲ့ရံသူတွေရှိနေတာလားအစိတ်ပြင်းထန်တဲ့မွေတွေရှိနေတာလားဆူညောင်းတွေရှိနေတာလားရေတွေရှိနေတာလားဆိုတာဘာမှမမြင်ရတဲ့အနေအထားတစ်ခု
Tamilon Boago, Dwyare, Surale, Eri Ponsame. Yes, of Yaga, Uruz in the Rawari, Chinigo, Shimbiare, Kama. We nipada tamale. We nipada. We sura. Kusanda, Padakuma, Mabawe. Nipada. Jayao Dwyara, Halu. Kona Chagabaji de Kong Chalea. Bahama Madia Vene, Chagabaji de Kusana Mapa Vene, Kong Chalea. We were the Nipatandis. Quia Sana Varakuma Mabau, Dilem Divu. Madi Vene, Mawarakua, Kuleyat. Temlum Wasa. Dada Vam Sitaeno, Erilum Hobu. Ah, we need bada damare. Kusanama bawe mohu. Tamilon boasura. Umame. Taito aludi soadu. Tamio aludi yangon dome, so yangon swimio shide. Lucide. Swimio machide lucide. Yavure lucide, me yavure lucide. Yavura Lua, young of Dome, Bede, Amam Divu. But do not we am as Alam Divu. As Sumusi de Luara Sumusi Ponce Tame, Domo Lajome. Diane do Lajome, so Sumusi de Boguara, easy divet one. Sumumusi de Boguara. Bede, I am asura. Madi Vene Twania. A putus in the Wari, Chinia, Dilue. Nanganan Dai Dore, the Kamalem Yapubu. Amalemadivu, Dwara Dwania Vi Sure Bogua, Yen the Tate or Shinimabe. E Nanganyama, Sweet Muri Shide, Dwani Jasure Boguri Jaro. Bama Sutata, Machido Wu, Jayen Won Dwanai. Temelon boa, toare, surale, every time, eh? The Chopoguria, ye won, toane, eh? The Chopoguria, so yon tailor being, abanemia, yin sayamale, pemian niamale, baloa male, surari. Tweet of you, so in nija. Uruz in a chiniga, every time, eh? Meavure nia, doa, the lube. A chini whom abama medivin it, toad. Boguri, Yajaro, Erlumovu, a chain in the good dishy, Taviro, Chome Lune, Some Lune, Tiludora. Era Jamu, Dodavan Chitavi, say no, Awini Bada Damo, Gosanda, Mapa Vene, Ambido, Nabua, Yodora, Mohu. Purus in a jar of soya and tailands one at Nabo Asurago. Yes, he may be a Yaldoara. Dajamu Erelu Mepsia. Putus in Mepsilingaza. Devilomboa de Machauya. Pari chutin Vincent Hamle Sura. Tahu Sulula, no? No tie yard edit. A kubuama. Now, what I would that you didn't just say, Moody, look how I made it. Look how I would do it. Yes, of Yago. Now that you got me and me going with yes of Yap, she tara, she did. Eddie, she tara, she legal. You can name Madonna, you tabido. Demon of what, but you didn't just say, Moody, look how the option. Demon boa kayigu, toyare kama. Bama suezia. Tailan, jayonzia, barakuma machido woo. Demon was or a shida, dejarevo. Shinima dejare. Pajon dejararo, say. A jowni shini, really. A jown shini, you are lani mabe. Edo lani mabsidi, dreja. Immediately. ตํารวจว่าสรเอาจุดเปลี่ยนเส้นมุรีลุถ่าแม้ลูกก้อมแยกแต่อนาคตตะคู่ด้วยลูกนี่หาเปลี่ยนเส้นท้าจักตะลูกบอกจ๋าเลยนี่
อิจฉันตายาเดอนาคตနိုင်ငံတော်ကြီးကိုတိဆောက်ဖို့ဆိုဘုန်းကြီးတို့ငယ်ငယ်တုန်းကလျှက်စစ်ဖြင့်လောကနိဗ္ဗာန်ကိုတိဆောက်အောင်ဆိုတဲ့လျှက်စစ်ဌာနဆောင်မှုရှိတယ်နော်ကိုလည်းတိဆောက်အောင်ပဲရှိသေးတယ်အဲ့ဒါဟမ်အနာကဆိုတာကြွတင်ပြင်းစင်တာမယ်အခုလည်းလှုပ်ထားကြနော်တမလွန်ဘဝကို อิจฉันตายาหมดဖြင့်ตีสอบอังตีสอบผู้คุ้ยฉิงกันนี่จุติปินสินทาบวชสรแล้วปินสินทาผู้โลดเอ้อล่ะกูเมษวะพะยาก็ตันยุตตะนิเกปาลีดอมานัตตาเตียวเยอภิเตคุอนีเนี่ยฮ้อท่าล่ะสิไอ้อิเมภิสกาลีกูมัดตาจาบ่เนาะ မြတ်စွာဘုရားဟာနေစဉ်နဲ့အမြလောကသားတို့အတွက်အမြဲတမ်းကြိုးပမ်းအားထုတ်ပြီးလောကသားတွေရဲ့အကျိုးကိုအမြဲတမ်းကြည့်ရှုအလုပ်လုပ်တာဖြစ်တယ်။ညပိုင်းမှာဆိုလို့ရှိရင်6နိုင်လောကနေ့7နိုင်အထိအောင်ပထမရဟန်းလို့ဂမောပုရိမရဟန်းလို့ခေါ်တဲ့ညင့်8ပိုင်းမှာ တရားဟောပြောတယ်ဆိုရင်အလုပ်လုပ်တယ်ဆယ်နှစ်ကြာကြာလောက်ကြတော့တရားပွဲတွေရုပ်သိမ်းပြီးတော့တနေ့ကိုထိုင်နေပြီးတရားဟောပြောရတဲ့ကိစ္စတွေနဲ့ညောင်းညာတာကိုပန်းပြေဖို့အတွက်စဉ္ညာလျှောက်ထားတို့ခိတခဏနားနေတာတို့ဒီလိုလုပ်ပြီးတဲ့အချိန်မှာ ညတကောင်းရန်လဲရောက်ရောလူတွေကအိမ်ပြန်လို့တိတ်ဆိတ်ပြီးလူလောကအတန်တိတ်သွားပြီဆိုတဲ့အချိန်တန်းကောင်းရန်ရောက်လာပြီဆိုရင်ကောင်းငင်ကနတ်တီပြမာတွေဟာအရှိုးရှိုးရောက်လာကြတယ်မြတ်စွာဘုရားစီရောက်လာကြတာရောက်လာပြီးတော့သူတို့သိကျင်တဲ့မေခွန်းတွေမေးကြတယ်ဂျန်တဲ့လူတွေကတကောင်းမှာအိ အိမ်မောကြနေတဲ့အချိန်မှာမြတ်စွာဘုရားပြဿနာတွေဖြေပြီးတော့နေရအေးကောင်းခြင်းမအေးရသေးဘူးအဲ့ဒီအချိန်မှာမနာရသေးဘူးမင်္ဂလာတုတ်ရတယ်မဟုတ်လားမင်္ဂလာတုတ်ထဲမှာအဘိက္ကန္တာယရတ္တိယဆိုညဉ့်ဦးရန်လွန်ပြီးတဲ့တကောင်းချိန်မှာတဲ့နတ်တွေဟာလူပြေရောက်လာပြီးမြတ်စွာဘုရားကိုမေးကြ နေတိုင်းလူလူမြတ်စွာဘုရားစီလာရောက်စီကပ်ပြီးမေခွန်းနေမေးကြတာစကြဝဠာပေါင်းညာစွာကနတ်တွေပြမာတွေမြတ်စွာဘုရားစီညတိုင်ရောက်ရောက်လာပြီးတော့မေခွန်းနေမေးလေးရှိကြအဲ့ဒါကိုမြတ်စွာဘုရားကဖြေဆိုပေးရလူတွေတရားဟောလို့ပြီးမှနတ်တွေကိုဟောရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့အဲ့ဒီမှာနတ်တွေလာရောက်မေခွန်း မေးကြတဲ့အထက်မှာမှတ်တမ်းတင်ထားတာနည်းနည်းပဲရှိတယ်။တာယုတ်တဏိကာယလို့ဆိုတဲ့ပါဠိတော်မှာဒေဝတာတန်ယုတ်တဆိုတာရှိတယ်။နတ်သားနတ်သမီးတွေနဲ့ပတ်သက်ပြီးတော့မေခွန်းမေးထားတာတွေကိုမြတ်စွာဘုရားဖြေဆိုထားတာ။ဒေဝပုဒ္ဒတန်ယုတ်လို့ဆိုတဲ့နတ်သားတွေရဲ့မေခွန်းတွေကိုဖြေဆိုထားချက်တွေကိုမှတ်တမ်းတင်ထားတာ။ ပြမတန်ယုတ်လို့ဆိုတဲ့ပြမာရီနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ထားတာတွေအဲ့ဒီထဲမှာဒေဝတာတန်ယုတ်လို့ဆိုတဲ့နတ်တွေကသူတို့သိကျင်တဲ့အကြောင်းအရာတွေကိုညတကောင်းရန်ဆင်းလာပြီးတော့မြတ်စွာဘုရားကိုမေးတာနတ်သားတယောက်ကဘာမေးလဲဆိုတော့ ကိန်တုဒ္ဓဗီတာသနတ္တာအနေကာသူမေခွန်စကားသနတ္တာဆိုတာလူဓုပယိတ္တလူတွေတရဝါတွေအနေကာသနတ္တာအနေကာလူအများစုလူအများစုဟာကိန်တုဗီတာဘာကိုကြောက်နေကြတာလဲမေးကြတာဒီလောကမှာ
လူများစုဟာဘာကိုကြောက်နေကြတာလဲတမန်တော်ဘုရားဒီဘုရားကတေးပြီးလူတွေဆိုတာတရားမှလည်းကြောက်တယ်တေးပြီးတဲ့နောက်ဘာဖြစ်မှလဲဆိုတာမသိသည့်အတွက်ကြောင့်အဲ့ဒါလည်းကြောက်တယ်လို့ဆိုတာပေါ့ကိုယ့်ကိုမေးကြည့်ပေါ့ပြောကောင်းပြောလိမ့်မယ်ကြောက်ပါဘူးလို့ပြောကောင်းပြောမယ်လူလည်းရှိမှာနော်မျက်ကန်းတစ်စီမကြောက်အဲ့ဒါတကယ်ကတော့ကြောက်မှာပဲနော် မြက်ကန်းတစ်စီမကြောက်ဆိုတာမသိတဲ့လူကမကြောက်ဘူးလေအဲမကြောက်ဘူးလို့ပြောရင်မြက်ကန်းတစ်စီမကြောက်ဖယ်သေးကြတယ်တမလွန်ဘုရားမကြောက်ဘူးဆိုတဲ့လူဟာဘယ်လိုပုဂ္ဂိုလ်မျိုးတုံးဆိုနေဆုံးအနာခံအဆင့်ရောက်တဲ့ပုဂ္ဂိုလ်ဒါတမလွန်ဘုရားမကြောက်တာဂျန်တဲ့ပုဂ္ဂိုလ်တွေကတော့ဘာတုံးဆိုစိတ်ညစ်နေတဲ့လူကလဲ စိတ်ညစ်နေတဲ့လူကဟိုတေးချင်လို့အစိတ်စားမယ်သို့မဟုတ်တရားပေါ်ခုံချမယ်။ဘာလို့မညာလို့မပေါ်တိုက်ပေါ်ခုံချ။အဲ့တော့တေးချင်းနေတဲ့စိတ်လွမ်းမိုးပြီးတော့စိတ်ညစ်နေလို့ဒါသူကမကြောက်ဘူးလို့ဘေးကထင်ကောင်းထင်လိုက်ပဲတရားတော်မှာဆိုသူသိကြောက်တယ်ခင်ဗျာ။မကြောက်ဘူးမဟုတ်ဘူးနော်။ဘိုးကြောက်သေးတယ်။သူလှုပ်တာလွန်သွားပြီဆိုတော့မှမတတ်နိုင်တော့ဘူးလေ။ ไก่บัวนี่ข่มชะล้านนี่แม้บลาจောက်ไล่มั้ยไม่รู้จောက်รู้สรแล้วไม่เข้าจောက်มาเว้ยทีนี้หลูไม่เปล่าเนี่ยวิปัตตนาจิตสินโกอศีญะอ่ะพี่รอตันเตยาจี้โกญีงวยขันธาโกจี้โกไม่รู้จินเนาะบุบวชจี้โกส่งตัดขึ้นน่ะเด้เตีย วิปัสสนาเตียะเนี่ยสိတ်ซ้อนอ้าฤญาญิยะดาบิบัวจี้โกญีงวยนี่แหละရှင်อัตตสิโตตะเบ็ดเสร็จจาเนี่ยရှင်อัตตสิหมอบผู้ရှင်วัคคลีโตสร้ากูกูสู้ไส้ลุเตปกโกฤเวิปัสสนาญาณนี่ตึกแท้แม่นี่แหละอาจารย์บัวตะคู่หาซ้อมตัดตวายกันก้าวเนี่ยลุตรุสိတ်เเม่มาย้วยเนี่ยอตวยฤตวยฤตวยปี้เเม่คามา ခေါင်းရိပ်တဲ့တင်တုံးနဲ့ကိုယ့်လည်းပင်ကိုလှီးတာမလှီးခင်တော့တော့ဟုတ်တာပဲလှီးပါစင်တာရိပုတ္တရာတို့ရှင်မာစုံနာတို့လာရောက်ပြီးတော့ဖြောင်းပြတယ်မလုံးနဲ့မလုံးနဲ့မရဘူးလုံးပါပဲဟောတကယ်လဲလှီးလိုက်ရောပြတ်နေသွားရဲ့အဲ့ကျကြောက်တာလေကြောက်တော့မှဝိပဿနာတရားကိုပြန်ပြီးတော့ရှုပ်ပြီးအဲ့ဒါလို့ဝိပဿနာ တရားကိုပြန်အားကိုရမဲ့သွားတဲ့အခါတရားမှကြောက်သွားတာနဲ့ရှုလက်စာဝိပဿနာတရားကိုအားကိုတဲ့အနေနဲ့ရှုလိုက်တော့မှယဟန္တာဖြစ်သွားတယ်ဆိုတဲ့ဇာလန်းနေရှိတယ်လေဝက်ကလီတုတ်တန်တို့အတ္တစီတုတ်တန်တို့ရှိတယ်တချို့ကအဲ့ဒါထင်နေယဟန္တာအကိုကိုတတ်သေးတယ်မဟုတ်ဘူးပုရုဇဉ်တွေတို့တန်တရားဝက်ကနေညီငွေခန္ဓာကိုယ်ကြီးပေါ်မှာညီငွေပြီးတော့လုံးမိလို့ရလုံးမိတဲ့သဘော မကြောက်တာမဟုတ်ဘူးသေတော့မယ်ဆိုတော့ကြောက်သွားတာပဲအဲဒီလိုပုဂ္ဂိုလ်မျိုးတွေတောင်ကြောက်သေးတာပဲစိတ်ညစ်လို့တိုက်ကခုံချတဲ့လူပဲမကြောက်ဖက်ရှိအဲ့တော့တရားမှာတော့ကြောက်မှကြီးပဲအကုန်လုံးအဲ့တော့နတ်သားကမေးတယ်ကိန်တူရဗီတာဗီစာကိန်တူရဗီတာဇနတာအနေကဒီလောကလူတွေလူများစုဟာဘာကိုကြောက်နေကြလဲ မေဃောသနေကာယတနပါဟုတ်တော်မြတ်စွာဘုရားကတန်တရာဟောကလွတ်ဖို့လမ်းကြောင်းနေအများကြီးဟောထားတာပဲတဲ့မဂ္ဂင်7ပါးအကျင့်တရားတွေဟောထားတယ်မဂ္ဂင်7ပါးအကျင့်တရားရဲ့ကမ္မထာအာယုန်တွေကိုဒီပါဠိတော်မှာဆိုရင် 38မျိုးတက္ကရာမှာဆိုကမ္မထာ40ကမ္မထာအာယုန်40သို့မဟုတ်38မျိုး အသေးစိတ်မဂ္ဂင်7ပါးအကျင့်တရားလမ်းကြောင်းနေနိဗ္ဗာန်သွားဖို့လမ်းတောင်အကြောက်ပြေစေမဲ့လမ်းကြောင်းနေဒီလိုဟောထားရတဲ့ဘာဖြစ်လို့ဟိုတွေးတီတွေးတွေးပြီးတော့မကောင်းတဲ့အယူဆတွေကိုယူဆနေကြတာလေတဲ့လူတွေကဘာကြောင့်ကြောက်ကြတာလဲသတ္တဝါတွေပုစ္ဆာမိတံဂေါရမဗူရိပညာကြီးမားတဲ့ပညာရှင်ဖြစ်တဲ့ရှင်ဂေါရမမြတ်ဖရာကို
မေးပြပါစေတဲ့မေးပြပါမေးပြစေကိတ္တမင်းထိတော်ပရာလောကံနဘာကြီးဘယ်လိုပြင်ဆင်မှုတွေပေါ်မှာယက်တိမယ်ဆိုလို့ရှိရင်တော့တမလွန်ဘဝကိုမကြောက်ဖူးဆိုတာပြောနိုင်ပါသလဲတဲ့ဟောဘုန်းကြီးတို့တွေတမလွန်ဘဝကိုငါမကြောက်ဖူးလို့ ဘယ်လိုအခြေအနေမျိုးရောက်မှပြောနိုင်တာလဲလို့ဒီနတ်သားကဒီလိုမေးခွန်းမေးတာကိတ္တမင်းထီတော်ဘယ်လိုအခြေအနေကောင်းတွေပေါ်မှာယက်တီမှပရလောကနဘာကြီးတမလွန်ဘဝကိုမကြောက်ဖူးဆိုတာတမလွန်ဘဝကိုမကြောက်သူဆိုတာဖြစ်နိုင်မလဲလို့ဆိုတော့မြတ်စွာဘုရားဒီမေးခွန်းကိုဖြေထားတာနော် ဒီဖြေဟာလူတိုင်းအတွက်တန်ဖိုးရှိတဲ့အဖြေတစ်ခုပဲကိုဘဝကိုจุတင်ပြင်ဆင်ကြရမှာจุတင်ပြင်ဆင်ရမယ်တမလွန်ဘဝအတွက်အနာဂတ်အတွက်ခုချိန်ကနေပြီးတော့တိဆောက်ထားရမယ်လို့ဒီလိုဆိုတာတိဆောက်ထားလို့ရှိရင်ကြောက်စရာမလိုတော့ဘူးကြောက်စရာမလိုတော့ဘူးဘဝဟာအဆုံးမသတ်နိုင်လေလို့ ဘဝခရီးကဆက်ရအောင်မှဆိုလဲကြောက်စရာမလိုဘာဖြစ်လို့အာကူစရာတွေကိုယ်မှာရှိနေတယ်လို့ဒီလိုဆိုတော့ပေါ့ရသဗျာကအခြေခံနေစပြီးတော့ပါရီဟောတော်ဆိုဝါစာမနင်စပဏိဒါယတမ္မာဝါစာဆိုတာအပြောအဆို မနာဆိုတာစိတ်နေသဘောတာပဏိဒါယတမ္မာကိုယ့်ရဲ့စိတ်နေသဘောတာမမှန်ကန်ကန်ရှိဖို့ရဲ့အပြောဆိုတွေမမှန်ကန်ကန်ရှိဖို့ရဲ့ဟာဒီနှစ်ခုပါအရေးကြီးတယ်လောကလူတွေကစိတ်နေသဘောတာကလည်းမမှန်ကန်ကြဘူးလေအပြောဆိုတွေကလည်းမမှန်ကြဘူး စိတ်နေသဘောတာမှန်ကန်စွာထားတယ်ဆိုတာသူများကိုသူများရဲ့အကျိုးစီးပွားကိုလိုလာတဲ့စိတ်နှိမ့်ကြနေတဲ့ပုဂ္ဂိုလ်ပေါ်မှာငဲ့ညာတဲ့စိတ်ကိုယ်နဲ့တာပြီးတော့အောင်မြင်ကြီးပွားသွားတဲ့ပုဂ္ဂိုလ်ပေါ်မှာဝမ်းသာနိုင်တဲ့စိတ်ဟောဒီစိတ်တွေကကောင်းမြတ်တဲ့စိတ်တွေလို့ဒီလိုပြော သူများပစ္စည်းကိုကိုယ်ပစ္စည်းမဖြစ်လို့ခြင်းတဲ့စိတ်ကိုယ်ပစ္စည်းဖြစ်အောင်ဆိုတဲ့လောဘမျိုးမရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်တစ်ဖက်သားပျက်စီးသွားစေလို့တဲ့စိတ်ခံခံရေးအကျိုးကိုညှင်းပယ်တဲ့အမြင်တွေဒါတွေမရှိဘူးဆိုရင်မှန်ကန်တဲ့စိတ်တွေသဘောထားလို့ဒီလိုပြောတာမှန်ကန်တဲ့စိတ်တွေသဘောထားရှိရလောကလူတွေဒီတိုင်းရှိကြရဲ့လားများစု မရှိဘူးလောကလူတွေရဲ့စိတ်ဟာမကောင်းတဲ့စိတ်နေသဘောထားတွေကများတယ်။ဘာလဲ။မာယာတဲ့တာထေးရတဲ့။မာယာဆိုတာကိုလှုပ်ထားတဲ့အပြစ်ကိုလူမသိအောင်ဖုံးကွယ်ခြင်းတာမာယာ။ကိုမရှိတဲ့ဂုံနဲ့ထုတ်ကြွားတာတာထေးရ။ဟောအဲ့ဒီမာယာတာထေးရဆိုတာ စိတ်ရဲ့မယိုးဖြောင့်မှုတွေပဲမှန်ကန်တဲ့စိတ်အနေထားတစ်ခုမရှိဘူးလို့ဒီလို့ဆိုတာမှန်ကန်တဲ့စိတ်အနေထားရှိတဲ့ပုဂ္ဂိုလ်ဟာယောသားတယ်ဖြောင့်မတ်တယ်ပွင့်လင်းတယ်မြင်သားတယ်ဒီလိုဆိုလို့တာပေါ့နော်အဲ့တော့မြတ်စွာဘုရားကတမလွန်ဘဝကိုပြင်ဆင်တဲ့အနေနဲ့စိတ်နေသဘောထားကိုပြင်ပါတဲ့ ကိုယ်စိတ်ကိုကောင်းထားကောင်းတဲ့ဘက်ကိုဆင့်ညွတ်ထားသူများပေါ်မနှိုးမုန်းထားမှုတွေရှိစေနဲ့မတော်မတရားစီးပွားရှာလို့တဲ့စိတ်တွေမရှိစေနဲ့တစ်ဖက်သားကောင်းမွန်နေပြီးတော့တက်ချင်တဲ့စိတ်တွေမရှိစေနဲ့ယောသားတွေဖြောင့်မတ်တယ်အလုံးအကျိုးစီးပွားလိုလားတဲ့ဆိုတဲ့စိတ်မျိုးတွေမွေး မေတ္တာကရုဏာမုရိတာဆိုတဲ့အခြေခံစိတ်တွေမွေးအဲဒီလိုစိတ်ကောင်းနှလုံးကောင်းထားဖို့ရာဟာ
Tamalong ဘဝ အတွက် ရေးပါတယ်တဲ့ နံပါတ် 1 စိတ်ကောင်း နှလုံး ကောင်း ထား စိတ်ကောင်း ထားသည့် အတွက် ကြောင့် ပြောလာတဲ့ စကား ဟာ သူ များ အကျိုး ပျက်စီး အောင် ဘယ်တော့ မှ မပြောဘူး နေမ် မပြောဘူး မှန်တာပဲ ခုံး မတိုက်ဘူး တူ နဲ့ တူ ညီညွတ် အောင် သာ ပြောပေးတယ် ကြမ်းတမ်းတဲ့ စကား တွေ မပြောဘူး နူးညံ့ သိမ်မွေ့ ယဉ်ကျေး လိမ်မာ စွာ ပြောတယ် တရားလက်လွတ်စကားတွေအကျိုးမဲ့စကားတွေအကျိုးစီးပွားကိုပျက်စီးစေတဲ့စကားမျိုးတွေမပြောဘူးလို့ဆိုဟောဝါစံပဏိတာယသံမာတဲ့နှုတ်ကိုလည်းပြင်ဆင်ထားတယ်စီကန်းထားတယ်အဲ့ဒါလို့ပြင်ဆင်ထားတယ်မှန်တာပဲပြောမယ်မမှန်တာမပြောဘူးအကျိုးရှိတာပဲပြောမယ်အကျိုးမရှိတာမပြောဘူး ပြောတဲ့နဲ့အခါမှာပြောမယ်မပြောတဲ့နဲ့အခါမပြောဘူးပြောပြီဆိုလို့ရှိရင်လည်းယဉ်ကျေးစွာပြောမယ်ရိုင်းဆိုင်စွာမပြောဘူးပြောပြီဆိုလို့ရှိရင်လည်းမေတ္တာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူးလို့ဆိုဟောဒါကနှုတ်နဲ့ပတ်သက်ပြီးတော့ကောင်းအောင်ပြုပြင်ထားတာပဲဟောပထမဆုံးအချက်ကိုမြတ်စွာဘုရားဝါစံမနင်္စပဏိတာယသံမာ ရှိဥစ္စာကိုယ်စိတ်လေးကိုကောင်းအောင်ထားပါတဲ့စိတ်ကောင်းနှလုံးကောင်းရှိအောင်ပြင်ပါပြီးတဲ့အခါကျတော့အပြောဆိုပြင်ဆင်ပါလို့ဒါလိုပြောတာနော်ပြီးပြီးတော့ဆက်လို့ရမှာပါတော့ကာယေနပါပါဠိအကုပမနောကိုရီးလျောက်ဘာအကုသို့မှမလုံးနဲ့တဲ့ကာယကံမြောက်ပဲအကုသို့မှမလုံးနဲ့ กายกรรมยอกอกุตุฤดิไม่ลงเนี่ยช่างจินไล่ไปเออถ้าก็บาโหပြောတယ်လို့ဆိုကိုချင်းတိလာเนี่ยပြည့်စုံကိုပြောတာမြတ်စွာဘုရားกายกรรมเนี่ยวสิกันထိမ့်သိမ့်น่ะကိုချင်းတိလာလို့ခေါ်တယ်တိလာကစိတ်ကိုတော့မထိမ့်နိုင်ဘူးတမာတိကမှာစိတ်ကိုထိမ့်တယ်အဲ့တော့กายกรรมเนี่ยวสิกันကိုထိမ့်သိမ့်လိုက်တယ် တရားဝဲအစမှာခုနဆောက်တည်လိုက်တယ်လေအာနာတိပါတာအာဒိနာဒါနာကာမိတုမေသံစာရဒါထိမ့်သိမ့်တာမုတာဝါဒနှုတ်ကိုထိမ့်သိမ့်တာသူရမေရယအားလုံးကိုထိမ့်သိမ့်လိုက်တာဒီလိုဆိုလိုတာပေါ့ကိုချင်းတိလာကောင်းအောင်ပြင်ဆင်လိုက်တယ်အဲ့ဒီပြင်ဆင်မှုဟာတမလွန်ဘဝအတွက်ကျွတ်တင်ပြင်ဆင်မှုပဲဖြစ်တယ် ခုကလုံနေတာကြွတင်ဖို့ပြင်ဆင်ဖို့။တမန်လိုရုံးလို့ဆင်မှုလောက်တာမျိုးမထားပဲမဟုတ်စေပဲ။တကယ်ကိုအနှစ်သာရရှိရှိအလေးနဲ့ထားပြီးတော့လုပ်ဖို့။ငါးပါးသီလဆောက်တည်လိုက်တဲ့အချိန်မှာဆောက်တည်တဲ့ကုသိုလ်တော့ရတယ်။မေတ္တာလို့ရှိရင်တော့အတိုးမတက်တယ်လို့ပဲ။မကြာခဏငါးပါးသီလကိုဆင်ခြင်လို့ ငါပဲသီလများချိုးဖောက်မိတယ်လေဆိုတာကိုယ့်ကိုယ်ဆင်ခြင်သုံးသပ်ပြီချိုးဖောက်မိရင်မချိုးဖောက်မိအောင်တတိထားမချိုးဖောက်မိဘူးဆိုလို့ရှိရင်ဝန်တာကျင်နူးတဲ့စိတ်နဲ့ကုသိုလ်ပွားအောင်သီလကိုအမှတ်တရဆင်ခြင်ပွားများရမယ်ဟောအဲ့လိုနေခြင်းအဖြစ်ကိုချင်းသီလကိုအကြောင်းပြုပြီးတော့ကုသိုလ်တရားတွေဟာဆက်လက်ဖြစ်ပွား ဒါကြောင့်မို့မြတ်စွာဘုရားကတမလွန်ဘဝအတွက်ပြင်ဆင်တဲ့အနေနဲ့ကိုချင်းသီလတွေစိတ်ဓာတ်ကိုပြင်ပြီးတော့ကာယကံဝစီကံကိုကာယကံဝစီကံနဲ့အကုသို့မဖြစ်အောင်လုပ်ပါလို့ဒီလိုဟောတာနော်တမလွန်ဘဝအတွက်ဟောနောက်ဆက်ပြီးလောကမှာဘဝနပန္နံခရမဝတ္တံတော်တဲ့ လူတိုင်းလူတိုင်းဟာကိုယ်အိမ်မှာစားစရာရှိတယ်တောက်စရာရှိတယ်။နောက်လူတိုင်းလူတိုင်းဟာစားစရာနဲ့တောက်စရာနဲ့အဲဒီစားစရာတောက်စရာလို့ဆိုရထဲမယ်။ကိုယ်ရှိတဲ့စားစရာတောက်စရာဘာတယောက်တည်းသာစားမယ်တောက်မယ်ဆိုတဲ့စိတ်ဓာတ်ကိုမမွေးပဲနဲ့စားရမယ်မဲ့တောက်ရမယ်မဲ့ဖြစ်နေမဲ့ပုံကိုယ်တွေကိုရှယ်ယာလုပ်ပေးတတ်လုပ်ပေးလို့တဲ့ မောင်မြတ်တဲ့စိတ်နေသဘောထားတွေမွေးရမယ်ဒီလိုပြောတာနော်အလူဒါနလုံးလို့ဆိုလိုတာပေါ့
Eri Ludana Lobo de Tado Seca Chinure, Sewenzare Se Chinu Mushire, Yonji Mushire Loga Luria Lolo de Sura Yonji Malo Dali Eri Yonji Musura Yasavia, the Yao Yonji de Yasaviaga Soma Tare, Soma Zagari or Yonji de Dalo yin ma kaung yu phit de so ra le yong ji de dalo yin kaung yu chan da ya de so ra le yong ji de ai yong ji mu di lou saw mu atwet lan phwen pe da be da jaw mo yong ji mu so de mou u shi ma chan ne lou saw mu de ya phit paw la ma phit de da mo tat do de ni a phin pyaw me so yin ku tu ye sait win sa ra tat do ตราเตยาศีอย่างตราเตยาศีตุเยอมัลลคณาฤเนี่ยปัดเสร็จไปแล้วยัสสะพยาฮ้อถ่าได้ตุฏฐะนิคุมาตราเตยาศีตุสร้าเบลุปุคคุမျိုးโคราแลลุเมิ่มเลยสร้าคามาอภิเษกตรอกองเตยาโกจ้าอ๋อตรอกองเตยาโกจ้าหนาลุเรโกเจนทีละเนี่ยปี้วะเนี่ยปุคคุฤโกตื้อส่งผู้เหมี่ยวลุเร ကိုကျင့်တိလားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုဖူးမြော်လို့ခြင်းသူတော်ကောင်းတရားကိုကြားနာလို့ခြင်းကိုရှိတဲ့အရာအများနဲ့ခွဲဝေ၃ဆွဲလို့ခြင်းလို့ဆိုတဲ့အဲ့ဒီအခြေအနေ၃ရက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ကိုတရားတရားရှိတဲ့ပုဂ္ဂိုလ်လို့ဒီလိုမှတ်သားရတယ်ဟုတ်တယ်ဆိုတာပေါ့တရားတရားရှိပြီဆိုရင်အဲ့ဒီအခြေအနေတွေဖြစ်တယ် ပဲပုဂ္ဂိုလ်ကျင့်ကောင်းနေနေကောင်းနေထိုင်ကောင်းနေဆိုရင်ဖူးခြင်းနဲ့တွေ့ခြင်းနဲ့ဆုံစည်းခြင်းနဲ့ဘယ်မှာတရားပွဲရှိတယ်ဆိုရင်နားခြင်းနဲ့ကိုယ်ရှိတဲ့အရာကိုများနဲ့မျှဝေသုံးဖို့စိတ်ရှိတယ်ဟောဒီပုဂ္ဂိုလ်မျိုးဟာတရားတရားရှိတဲ့ပုဂ္ဂိုလ်လို့ဆိုတာအဲ့တော့တတ်တော့အဲ့ဒီလိုတရားတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့ မုဒ္ဓမမနာမကြည့်ဘူးအမြဲတမ်းအများပေါ်မှာမေတ္တာတက်ဝင်ချစ်ခင်နေပိယစက္ခုဟိတံပတ္တန္တာသူများချင်းဘယ်တော့မှမျက်စောင်းထိုးပြီးဒေါသမျက်လုံးနဲ့မကြည့်ဘူးပိယစက္ခုဆိုချစ်ဖွယ်ရကောင်းတဲ့မျက်လုံးနဲ့ပဲကြည့်တယ်မေတ္တာမျက်လုံးနဲ့ပဲကြည့်တယ်ဒီလိုဆိုလိုတာမုဒ္ဓစိတ်တ စိတ်ဓာတ်နုညံ့နဲ့ပြောပြောင်းနေစိတ်ဓာတ်ညံ့နာကိုပြောတာမဟုတ်ဘူးเนาะစိတ်ဓာတ်ထဲမှာဟိုအင်တန်မှစိတ်သဘောဓာတ်ကောင်းတယ်လို့ဆိုလို့တယ်။တန်ဝိပါခိကိုရှိတာကိုခွဲခြားဝေပံပြီးပေးဖို့မိသားစုဆိုလဲမိသားစုအတွင်းမိတ်ဆွေတင်ကားတွေကြားမိဘဆွေမျိုးတွေကြားခွဲခြားဝေပံ၃ဆွဲလို့တယ်စိတ်ရှိတယ်။ Within you, a look and book, yaw la lucian. Then, if you feel lude, eh, look and book, become as well as I will let me you. Quick, I daddy, so we'll loom along, let me look for. Oh, the church at all. The Pazaka took your head and in it, look and yin, become a look down, ye like did it, no? အလူခန္ဓာကိုတိခါမှာအလူမခံရဆိုတဲ့အဓိပ္ပာယ်ပေါ့နော်။ရသော်ဗျာတော့အေးကိုလူကြီးမှလူတာလေ။အများကြီးလူအောင်မှာမဟုတ်ဘူး။လူခန္ဓာရင်နည်းနည်းဖြစ်ဖြစ်လူလိုက်ပါလို့ဆိုလိုတယ်။ဝတင်းညူတဲ့။တောင်းခံလာတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ကိုတတ်နိုင်သလောက်အတိုင်းအတာတစ်ခုရလူလိုက်ပါ။ဘုရားဗတာထုံးကားခဲ့တဲ့တိရိလင်္ကာနိုင်ငံတိဟိုချုံးကလူတွေ။ ငယ်တော့ကြားဘူးတယ်ဒီဟိုနိုင်ငံမှာအခုတော့ဆွမ်းခံတာတိတ်မရှိဘူးအရင်တော့အဲ့လိုဆွမ်းခံလို့ရှိရင်တဲ့လူတွေဟာဘာပဲဖြစ်ဖြစ်အိမ်ရှိတာဟိုထလှူတယ်တခုတော့လှူလိုက်တာပဲနော်စေတုံဦးရှိစေတုံဦးထလှူလိုက်တာအာလူသီရှိအာလူသီထပဲရှိပဲထလှူလိုက်တာဟင်းချက်ထားတာမှမဟုတ်ဘူးတခုတော့လှူတယ်လို့ပြောဘာမှမရှိရင်လည်းပန်းလှူတယ်
လုံးဝအကိုဘာမှမရှိဘူးဆိုရင်လည်းထိုင်ဝှေ့ချလိုက်တယ်ပြောတာပမာရေကတော့အဲ့ဒါလိုမဟုတ်ဘူးငယ်ရောဆုံးခဏကရော့ဇွန်ဆိုပြီးတော့အော်လွတ်တာရှိတယ်ဟမ်ကရော့ဇွန်ကရတာလည်းမဟုတ်ဘူးစားလည်းမစားရဘူးဘာမှလည်းမဖြစ်ကရော့ဇွန်နဲ့ဘယ်သူကစားတယ်တော့မသိပါဘူးเนาะအဲ့တော့ဒီဟိုနိုင်ငံမှာတော့အဲ့ဒါလိုကရော့ဇွန်ဆိုတာမရှိဘူးလို့ပြော ကရောဇုံးမရှိဘူးကိုရှိတာလှူလိုက်တယ်။ဘာပဲဖြစ်ဖြစ်အဲ့ဒါဟာဝရဉ္ဇူလို့ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတစ်ခုပဲ။အလူခံပုဂ္ဂိုလ်ရဲ့စကားကိုသိတယ်။ကိုတတ်နိုင်တယ်လို့လှူတာပဲလေ။အဲ့တော့အလူခံမဲ့ပုဂ္ဂိုလ်ကြီးအိမ်ပေါက်ရောက်လာတယ်ဆိုရင်လှူတယ်တန်းတယ်တဲ့။ဒါကိုဆိုလို့တာတတ်တော် မှုတုတန်ဝိပါကိဝတ္ထဉ္ဇူတဲ့သရတရားရှိရမယ်စိတ်နှလုံးပျော့ပြောင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တန်ဝိပါကိခွဲခြားဝေဘာတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်ဝတ္ထဉ္ဇူလာရောက်တောင်းခံလူခံလို့ရှိရင်လဲပေးရမယ်ဆိုတဲ့သဘောပေါ့နော်သိတယ်ဆိုတော့သိတတ်တယ်ပေါ့ဒီလိုဆိုလို့တော့အားလုံးပေါင်းလိုက်တော့ဒီ၄ခု အေတေတုဓမ္မေတုသတုတုအေတေတုဓမ္မေတုထိတောသတုတုတဲ့ဒီဓမ္မ၄မျိုးအပေါ်မှာယက်တီနေတဲ့ပုဂ္ဂိုလ်အခုလိုရည်ချင်းနေရှိတဲ့ပုဂ္ဂိုလ်ဒီတရားတွေကျင့်သုံးနေတဲ့ပုဂ္ဂိုလ်ဓမ္မေထိတောပရလောကနာပါယေဓမ္မလမ်းကြောင်းပေါ်ယက်တီနေတဲ့ပုဂ္ဂိုလ်ဟာ တမလွန်လောကအတွက်စိုးရိမ်ကြပါမှမရှိပါဘူးจุတင်ပြင်ဆင်ပြီးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်လို့မြတ်စွာဘုရားကအဲ့ဒီနတ်သားကိုဒီလိုဟောခဲ့တာဟာနံပါတ်၁စိတ်ထားကောင်းရမယ်စိတ်ထားကိုပြင်ရမယ်နံပါတ်၂ကာယကံဝစီကံကိုကျင့်သီလရှိရမယ်နံပါတ်၃တရားနံပါတ်၄စိတ်ဓာတ်နှုံညံ့မှုနံပါတ်၅အရာရာမှာ ခွဲခြားပြီးတော့ဝေဖန်ခွဲခြားတတ်တယ်ဝေဖန်ခွဲခြားတဲ့ဆိုတာဘာပြောတာတော့ကိုရလာတဲ့ပစ္စည်းကိုကိုစားတယ်ကိုမိပါတွေကြွေးတယ်ကိုအိမ်မှာမိသားစုကိုကြွေးတယ်နော်ခွဲခြားပြီးတော့အသုံးပြုတယ်မိတ်ဆွေတင်ကားတွေကိုခွဲခြားပြီးတော့အသုံးပြုတယ်ဒါနာကောင်းမှုလုပ်တယ်ဒီလိုဆိုလို့တာအဲ့ဒါကိုတန်ဝိပါခီလို့ခေါ်တယ် ရသော်ဗျာတုတ်တန်နေမှာရှင်းဟောတာတဲ့အတ္တနံသူခေတိပိနေတိရှာထားတဲ့ပစ္စည်းဥစ္စာကိုယ့်အတွက်ချမ်းသာအောင်ထားတယ်ဒုတိယမိဘတွေချမ်းသာအောင်ထားတယ်တတိယမိသားစုချမ်းသာအောင်ထားတယ်စတုထမိတ်ဆွေတင်ကားတွေချမ်းသာအောင်ထားတယ်ပင်စမဒါနာကောင်းမှုတွေလုပ်တယ်လို့ဒါကိုတန်ဝိပါခီလို့ခေါ်တယ်ဝရဉ္ဇူကိုယ်စီလာတောင်းခံလာလို့ရှင်တော့ အလားသာမဖြစ်ဘူးကိုတတ်နိုင်သမျှထဲ့ဝင်လှူဒါန်းလိုက်တယ်လို့ဆိုအဲ့ဒီဓမ္မတွေပေါ်မှာယက်တည်နေတဲ့ပုဂ္ဂိုလ်ဟာတမလွန်လောကအတွက်ကောင်းမြတ်တဲ့တမလွန်လောကအနာဂတ်နော်ကောင်းတဲ့ဘဝအနာဂတ်တစ်ခုကိုပြင်ဆင်မိသားဖြစ်ပါတယ်ဒါကြောင့်မို့သူ့အတွက်အနာဂတ်ဘဝအတွက်ဘာမှစိုးထိတ်เสียမရှိဘူးလို့ယက်စွာဘုရားကတကောင်းရန်အချိန်လာရောက်မေးတဲ့နတ်သားကို အခုလိုဖြေကြားလိုက်တာဖြစ်ပါတယ်။အဲဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿပေါင်းတို့တမလွန်ဘဝအတွက်ကြွတင်ပြင်ဆင်မှုများဆိုတဲ့ဒီအချက်တွေဟာမိမိအတွက်အားတက်စရာတွေဖြစ်တဲ့အတွက်ကြောင့်မိမိတို့တဏ္ဍာမာဓာတ်ရှိသလားမရှိဘူးလားဆင်ခြင်စဉ်းစားရှိပြီဆိုရင်ခိုင်မအောင်ဆက်လက်ကျင့်သုံးပြီးတော့မရှိသေးဘူးဆိုလို့ရှိရင်ခုချိန်ကရှိအောင် จุติญปินเซยมาဖြစ်တယ်ဓမ္မတာလဲတမလွန်ဘောအနာဂတ်ဟာကောင်းမွန်တဲ့အနာဂတ်ဖြစ်မှာလို့ဒီလိုမှတ်သားနိုင်ကြပြီဘုရားမြတ်စွာရဲ့အဆုံးအမအတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင် တတ္တဝါ များစွာ ဘေးရန်ကွာ ချမ်းသာကြပါစေ
Tadwa miyazwa. Piyangwa. Chanda javadi. Bidayi jam. Dunga pshan. Nijan javadi. Bidayi jam. Dunga pshan. Nijan javadi. Desi jamma. Sichanda. Duya sanda jivadi. Desi jamma. Sichanda. Duya sanda jivadi. Holanda dukha pingesa mida bone indu tingema. Manodra dita vidam pawayan du dukhanaka. Mida bone indu tingema. Supampu abidada hu yau yu pawing wila mini yau nyin se yung pong song ya jinyau. Tavidam jume odong dong zong ya zwa tatwa doi. Manodara di miyamya pshusin ichi lindi yezim chitin sinalodi hudo ye ayni adwenai. Dukha bengaza sentawara imya chita daya buenlan chanda dukha di hudo kumodara javano di. Polanda wanta shwimyu omong luliye chinu wajong pupwenya. Dukha naka li au li de yoshet timbyan bididi hudo yanano di. Kaunzwa medwe chanlai ni ni ja vase kaundadi.